အားလုံးမင်္ဂလာပါရှင် Nas Cherry ထိုင်းဘာသာစကားအွန်လိုင်းသင်တန်းမှကြိုဆိုပါရစေ။ဒီနေ့ဆရာမပို့ချပေးမယ့်သင်ခန်းစာလေးကတော့ထိုင်းပြည်44တုံးတဲက For Pharma For San Pao ဖြစ်ပါရစေ။အားလုံးတူတူလေ့လာကြည့်အောင်နော်။ For Pha For F အတောင်ဆောင်ပါရစေ။ Pha Pha ဆိုတာအဖုံမျိုးမျိုးကိုပြောတာပါ။ For Pha For အတန်ရင်းနေရခြင်းကတော့သူ့ရဲ့ခေါင်းလေးအတွင်းထဲဝင်နေတဲ့အတွက်ကြောင့်ဖြစ်ပါတယ်။အမီလေးကခေါင်းထက်ရှည်သွားတဲ့အတွက် F အတန်ဆောင်းပေးရတယ်လို့မှတ်ရမှာဖြစ်ပါတယ်။ For Fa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  พอพานพอพานพอพาวထုတ်တန်းဆောင်ပါတယ်พานกะละလို့အဓိပ္ပာယ်ရပါတယ်ရှင်กะละပေါ့เนาะพอพานพอพานพอพานมาကောင်းလေးရအပြင်ထွက်နေတဲ့အတွက်ဆရာမတို့အတန်မရင်ရတော့เนาะพออတန်ပြပြလေးပဲသွားမယ်พอพานพานมาနားငယ်အတန်လေးနဲ့အဆုံးသတ်ပေးပါพอพาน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  for fun for fun for fun for f အတောင်ဆောင်းပါတယ် fun fun တွားလို့အဓိပ္ပာယ်ရပါတယ်ရှင်တွားပေါ့နော် for fun for fun မှာခေါင်းလေးအပြင်ထွက်နေတဲ့အတွက်ဆရာမတို့အတန်လုံးဝလုံးဝမရင်ရပါဘူးအမီလေးကခေါင်းထက်ရှည်နေတဲ့အတွက် f အတောင်ဆောင်းပါတယ် for funFor fun พอสัมภาวพอสัมภาวพอพาวทุกตางสามมาเรสัมภาวยวดเลจีจีเดียวขอราบาพอสัมภาวพอสัมภาวมาพอพาวทุกตางปีปีเลยเวสัมอตันยิ้มแม่มาตัดตันเลยในโซปัสและปีปีมันเนาะพอสัมภาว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 กอไก่ขอไข่ขอขวดคอควายคอคนคอระฆังงองูจอจานชอฉิ่งชอช้างสอโซ่ชอเชอยอหญิงดอชดาตอปะตักทอฐานทอมุนโททอผู้เท่านอเนนดอเด็กตอเต่าทอถุงทอทหารทอธงนอหนูบอใบไม้ปอปลาผอผึ้งฝอฝาพอพานฟอฟันพอสำเภาฟอฟันพอสำเภาทีนี้ตื่นไปไล่แต่ติงงานสาเรมาอามาเมียตัดแดW တရံနဲ့ရေးတဲ့ B လေးလုံးကိုကြည့်ရအောင်။သူတို့ဘယ်လိုမှတ်ကြမလဲ။ဘယ်လိုအတန်လေးတွေခွဲပြီးမှတ်မလဲ။ဘယ်လိုတရံဟာဘယ်လိုအတန်ထွက်တယ်လဲဆိုတာကိုဆရာမတို့ကြည့်မယ်နော်။ခေါင်းနဲ့အမီးနဲ့ရွယ်တူတန်းတူဖြစ်နေရင်ဖောက်အုပ်ထုပ်အတန်ဆောင်ပါတယ်။ဖော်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 အမီးကခေါင်းထက်ရှည်နေတယ်ဆိုရင်နော်ဖော်ဆိုတဲ့ F အတန်ဆောင်ပါတယ်။ဖော်ဖော်for for အဲ့ဒီမှာအတန်လေးတွေကရှေ့ကဒီနှလုံးကအတန်လေးတွေရင်းပြီးနောက်ကဒီနှလုံးကအတန်မရင်းဘူးဘာကြောင့်လဲရှေ့ဒီနှလုံးကခေါင်းလေးအတွင်းထဲဝင်နေရင်အတန်ရင်းပေးရမယ်လို့မှတ်ပြီးနောက်ဒီနှလုံးကခေါင်းလေးအပြင်ထွက်နေတဲ့အတွက်အတန်မရင်းဘူးလို့မှတ်ရမှာဖြစ်ပါတယ် for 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 ဖึ่งฟอฝาพอพันฟอฟันလေးလာတည်ယူခဲ့တဲ့ဘီပေါင်း32လုံးရှိသွားပါပြီ။ကြန့်ရှိနေတဲ့ဘီများကိုလည်းဆရာမဆက်လက်ပို့ချပြီးသွားမှာဖြစ်ပါရဲ့ရှင်။အားလုံးကြိုးစားကြပါရှင်။အားလုံးကျေးဇူးတင်ပါတယ်။ขอบคุณค่ะสวัสดีค่ะ